ကျွန်တော်ရဲ့ power video လေးကိုဆက်အောင်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဒါနဲ့ video လေးကိုဆက်လက်တင်ပေးသွားမှာဖြစ်တဲ့အတွက် channel လေးကို like subscribe လုပ်ထောက်ပေးဖို့မမေ့နဲ့နော်။